မင်္ဂလာပါဒီနေ့သင်ပေးမှာကတော့ grade 9 mathematics 1သင်္ချာအတွက်1ရဲ့အခန်း6လေ့ကျင့်ခန်း 6.3 မှာပါတဲ့နံပါတ်1ရဲ့9ရဲ့ပြီးတော့စာလုံးရေကိုရှင်းပြမှာဖြစ်ပါတယ်အဲ့တော့9နဲ့ပတ်သက်ရင်သူက a - b/4 + a + b/3 = 3ဆိုတဲ့ equation တစ်ခုပေးတယ် a + 3b/8 + a - 3b/4 ဆိုတဲ့ = 1/2 ဆိုတဲ့နောက်ထပ် equation တစ်ခုပေးတယ်ဒါဆိုရင်ကျွန်တော်ပုံမှန်တိုင်းပဲဒီဘက equation ကို equation 1အောက်က equation ကို equation 2ဒါပုံမှန်ပဲเนาะပြီးရင်တော့ဘာလုပ်မှလဲဆိုတော့ပိုင်းကြည့်ကိုကြည့်လိုက်ဒီမှာက4ရှိဒီမှာ3လေးဆိုတော့ပိုင်းကြည့်ရမတူအဲ့လိုမတူတခြင်းစမတို့ကဘာလုပ်ကြမလဲဆိုတော့ဒီ equation 1မှာရှိရဒီပိုင်းကြည့်တွေအကုန်လုံးပြောင်းအောင်လုပ်ပြီးတော့ equation 2မှာရှိရဒီပိုင်းကြည့်တွေအကုန်လုံးပြောင်းအောင်လုပ်ဒီပိုင်းကြည့်တွေအကုန်လုံးပြောက်သွားအောင်လုပ်ဒါဆိုရင်ဒီမှာဆိုရင်4ရှိတယ်ဒီမှာ3ရှိတယ်သူတို့နှစ်ယောက်လုံးပြောက်ချင်တယ်ဆိုရင်7နဲ့မြောက်လိုက်မှာ8ရှိရ4ရှိရ2ရှိရဆိုတော့ဒီအားတွေအားလုံးကိုပျောက်ချင်နေဆိုရင်8နဲ့မြှောက်လိုက်ရင်ပျောက်မှာပဲအဲဆိုရင်ဒီ equation 1ကိုကြာတော့7နဲ့မြှောက်မယ် equation 2ကိုကြာတော့8နဲ့မြှောက်မယ်ဒါကိုစဉ်းစားရတာပေါ့နော်အဲ့တော့ဒီမှာ equation 1ကို7နဲ့မြှောက်လိုက်မယ်ပုံစံရေးလိုက်မယ်သူပြီးတဲ့ equation တွေကိုအဲမှာပါနေတဲ့အပိုင်းကိန်းတွေကိုဒီမှာတော့7နဲ့မြှောက်တယ်ဟုတ်တယ်နော်ဒါဆိုဒီမှာအခု7နဲ့မြှောက်တယ်ဆိုတော့ပုံစံလောက်ွားဆိုတော့ဒီမှာ4နဲ့ချီလို့ရပြီ4တက်လီ4 4 3 2 12ဒါဆိုလဲ3 3 3 4 4 12ရပြီနော်ဒါဒါလေးရပါလဲဆိုရင်4 3 4 12 3အဲပြီးရင်တော့ကျွန်မတို့ကဒီ3နဲ့ a နဲ့မှာတော့ 3a minus 3နဲ့ b နဲ့ဆို 3b အဲ 3a minus 3b ဒီ4နဲ့ a နဲ့မြောက်မယ် 4 နဲ့ b နဲ့မြောက်မယ်အဓိကကျွန်မပြောချင်တာကသူတို့ရဲ့အရှိတ်ကလက္ခဏာကိုပြောတာအဲဒီလက္ခဏာကအပေါင်းဖြစ်ခဲ့ရင်နော်ကျွန်မတို့ a စစ်စစ်ပဲလက္ခဏာပြောင်းစရာမလိုတော့ဘူး။ဒါဆိုရင်4နဲ့ a နဲ့မြှောက်တော့ 4a အပေါင်း4ရဲ့ b နဲ့မြှောက်တော့ 4b အဲ့တော့ +4a +4b = 32 36ပြီးတော့ 3a နဲ့ +4a နဲ့ရှင်းတာက 7a ရမယ်။ -3b နဲ့ +4b နဲ့ရှင်းတာက +b ရမယ်။အဲ့တော့ 7a +b = ကျန်တာက36။ဒါဆိုရင်ဒါ equation 3ပြီး equation 2ကိုလည်းဒီမှာတို့ပိုင်းချီဖြောက်ဖို့အတွက်8နဲ့မြှောက်မယ်။အဲ့တော့ရှိသမျှအပိုင်းကိန်းနဲ့အားလုံး8နဲ့လိုက်မြောက်မယ်ဒီအပိုင်းကိန်းကိုလည်း8နဲ့မြောက်မယ်ဒါလေးကိုလည်း8နဲ့မြောက်မယ်ပြီးရင်တော့ကျွန်တော်တို့ခြေလို့ရပြီ8တလီက8 8တလီက8ဒီပိုင်းကိန်းမရှိတော့ဘူး4တလီက4 4နဲ့လေး8ဒီပိုင်းကိန်းလည်းမရှိတော့ဘူး1ပဲဖြစ်တော့တယ်1ဆိုတော့ပိုင်းကိန်း1ဆိုမရေးလည်းရတယ်အဲ့တော့2တလီက2 2 4 4 8သူလည်းပဲပိုင်းကိန်းမရှိတော့ဘူးအဲ့တော့ solution မှာဆိုရင်ဒီမှာက1နဲ့ a + 3b နဲ့မြောက်တော့ a + 3b ပဲနော် a + 3b ပဲဒါလေးကယူဆက်ကြည့်အောင်ဒါ2နဲ့မြောက်မှာအဲ့ဒီဟာလေးတွေအားလုံးရဲ့အရှိမအပေါင်းရှိတဲ့အတွက်ကြောင့်ကျမတို့ဒီလက္ခဏာတွေပြောင်းစရာမလိုအပေါင်းရှိလို့ဒီလက္ခဏာတွေပြောင်းစရာမလိုအဲ့လိုအရင်စဉ်းစားမယ်ပြီးတော့မှမြှောက်မယ်2နဲ့ a နဲ့ဆိုတော့ 2a အဲ့တော့ +2a minus minus เนาะ minus ပဲ2နဲ့ 3b နဲ့ဆိုတော့ 6b equal to 144ဒါလေးလက္ခဏာပြောင်းစရာမလိုဆိုတော့သိရမယ်เนาะဒါဆိုတော့ဒီအပိုင်းကိန်းရဲ့အရှိမအပေါင်းဖြစ်တဲ့အတွက်ကြောင့်လက္ခဏာပြောင်းစရာမလိုအနှုတ်ကအနှုတ်ပဲ solution မှာဆိုရင် a နဲ့ 2a နဲ့ပေါင်းတော့က 3a +3b နဲ့ -6b နဲ့ရှင်းတာက -3b ကျန်တာက4အဲ့တော့ 3a -3b = 4ဆိုတော့ equation 4တခုထည့်ရတယ်အခုစမတို့က equation 3နဲ့ equation 4ကိုရှင်းရမှာအဲ့လိုရှင်းမယ်ဆိုရင်စမကြည့်ရတဲ့ခါဆိုတော့ not slide မကူခင်အခုဒီခါလေးကြည့်ပါဦးဒီမှာက 7a ဒီမှာက 3a စမတို့ a ကိုချိန်မယ်ဆိုရင်21ဖြစ်အောင်လုပ်ရမယ်ဒါဆိုရင်သူ့ကို3နဲ့မြှောက်သူ့ကို9နဲ့မြှောက်အဲ့လိုစဉ်းစားမယ်တကယ်လို့ b ကိုကြည့်မယ် b ကအပေါင်း b ဒါကအနှုတ် 3b ဆိုတော့ b ကိုချိန်မယ်ဆိုရင်တော့ဒီ equation 3လေးကိုပဲကျွန်တော်3နဲ့မြှောက်ဖို့လိုအပ်တယ်သူကြောင့်မြှောက်ဆရာမလို့တကယ်တော့3ဖြစ်ပြီးထားပြီးသားဒါမို့ဆရာမက b ကိုချိန်မယ်အဲ equation 3ကိုဆရာမက3နဲ့မြှောက်မယ်အဲဒီဘောဟာရေးစာမလို့ပဲမြင်ပိတ်ထားတယ်နော်ဒါကျွန်တော်အရှိ့ကိုပြန်ကြည့်လို့မရလို့ equation 3နဲ့ equation 4ကိုပြန်ပြတယ်ငါ့ဆရာမ equation 3နဲ့4ဘာချိန်မလဲဆိုတော့ဆရာမ b ကိုချိန်မယ်လို့စဉ်းစားတယ်အဲ तू က 3b तू က b ဆိုတော့ဆရာမဒီကောင်3နဲ့မြှောက်ကမယ်ဒါကြောင့် equation 3တစ်ခုလုံး3နဲ့မြှောက်မယ်။နော်တစ်ခုတည်းမြှောက်လို့တော့မရဘူး။ equation 3တစ်ခုလုံးမြှောက်ပြရတယ်။အဲ့တော့3နဲ့မြှောက်မယ်ဆိုတော့9 3 2 21ဆိုတော့ 21a အပေါင်း။ဒါအောင်3နဲ့မြှောက်တော့ 3b ညီမချင်းဒီ36 3နဲ့မြှောက်တော့108။အဲ့တော့ तू က 21a + 3b = 108 ရတယ်။ဒါ equation 3ကို3နဲ့မြှောက်တာ။ equation 4ကြတာဆိုတော့ဒီတိုင်းပြန်ကြည့်ချမယ်။ပြန်ကြည့်မယ်။ဒါကြောင့်လဲဆိုတော့ سماره က b ကိုချိန်မှာဆိုတော့ဒီဘက်က 3b ဆိုတော့သူ့ကို سماره မြှောက်เสียမလို့ပြန်ရေး။ပြီးတော့မြင်းဆွဲလိုက်ဆယ်ရစမှာဒီက +3b နဲ့ -3b နဲ့ဒီတိုင်းချိန်လို့ရတယ်အဲ့လိုရရဆိုရင်ပေါင်းတော့လို့ရည်တယ်
ဒီတိုင်းခြေလို့ရရင်ပေါင်းတော့เนาะပေါင်းတော့လို့ရရတယ်ပြီးရင်ကျမတို့က 21a နဲ့ 3a နဲ့ပေါင်းတော့ 24a ရတယ်ဒီက plus db နဲ့ minus db နဲ့ကကြည်သွားတယ်၃ညဖြစ်သွားတယ်ပေါ့เนาะ၃ညဖြစ်သွားတယ်ပေါ့ဒီပြောတာကြည်သွားတယ်၃ညဖြစ်သွားပြီဒါဆိုရင်108နဲ့4နဲ့ပေါင်းလိုက်တော့112ကိုလိုချင်တာက a ဆိုတော့ a ကိုထားခဲ့24 a နဲ့မြှောက်ထားတာဒီဘက်ကိုစားပေးရမယ် a equal to 112 by 24ဒါတိရနော်24 a နဲ့မြှောက်ထားတာမို့လို့ဒီဘက်လိုက်စားပေးရတယ်ဒါကိုဆက်ပြီးစားလိုက်မယ်ဆိုရင် a equal to ဟောဒါထက်ရည်ရတာ a 24ဟိုမှာ8နဲ့စား8324ဒါကြတော့ကျမတို့က814 112ပေါ့နော်ဒါစားကြည့်လိုက်814ပေါ့အဲ့လိုစားကြည့်လိုက်အကျွင်း3ကျ2ဆိုချ32အဲ့တော့8432လေးပြောတာဒါကိုဆက်မလို့8နဲ့စားလားအဲ့နော်အဲ့တော့8324 814112ဒါဆက်စားလို့မရတော့ဘူးဒါဆိုရင်ကျမတို့က a is equal to ဆိုပြီးတော့ကိန်းရောက်ခွဲတော့42/3ရတယ်34 12 12ရဲ့နှစ်ရပေါင်းတော့14ဟုတ်တယ်နော်ဒါကြောင့်မို့ a တန်ဖို့က42/3ဒါကဘာလို့လဲအပိုင်းကင်းအတူကိုကိန်းရောက်ခွဲပြတာအခု a ရသွားပြီကွာပြီးရင်ကျမတို့ b ရှာပေးရမှာအဲ့ဒီရလာလိုက်တဲ့ a တန်ဖို့ကိုကျမတို့ equation 3မှာဖြစ်ဖြစ် equation 4မှာဖြစ်ဖြစ် equation 1 2 3 4အဲ့လေးခုတွေကကိုကြိုက်တဲ့ equation မှာတွင်းလို့ရတယ်အဲ့ဒါဆိုမှာ a equal to 42/3ကို equation 3မှာအစားသွင်းလိုက်မယ်ဒီနေရာလေးမှာအစားသွင်းမယ်ဒါဆိုရင်ကျွန်မတို့က7 into မှဆက်မသွင်းပါကြည့်နော် 40/3 လေးသွင်းပါလေဒီဘက်ကဆက်ပါလို့ရရလဲ 42/3 လို့ရရတယ်ပြင်နာကျွန်မကဒီနေရာလေးမှာ 42/3 ကိုအရင်ရေးလိုက်သင်တာပေါ့နော် 42/3 ကိုအရင်ရေးလိုက်သင်တာ 7 into 42/3 ကိုအရင်ရေးပြီးတော့မှကျွန်မဒီအဆင့်ကိုသွားလိုက်နော်အဲ့ဒါပို့ပြီးတော့ပို့ကောင်းပါဘူးဘာကြလို့ဆိုစမှာပြီးတော့မှဒါလေးကိုကိန်း2ပြန်ဖွဲ့တာ3412 12ရက်ပေါင်း14ဒါဆိုလို့ရှိရင် 42/3 ဆိုတော့ 40/3 ပဲဒီမှာလည်းပါလေ 42/3 ဆိုဘယ်ရလာလဲ 40/3 ရလာတာဒါကြောင့်မလို့ဆရာမတို့ကဆရာမဒီနားလေးမှာအဆင့်တစ်ခုလေးကျန်ခဲ့ရမှလားအဲ့ဒါကကိုယ့်အကိုရေးလိုက်တော့7 into ဆိုပြီးတော့ဘာလို့ကောင်းလဲ 42/3 plus b equal to 36အဲ့ဒါကိုအရင်ရေးလိုက်ရေးပြီးတော့မှဒါလေးရေး7 into ဆိုပြီးတော့ဒီ42/3ကိုကိန်း2ဖွဲ့တော့ 40/3 plus b equal to 36ဒါတော့ဆက်ရှင်းမယ်ဆိုရင်94နဲ့မြောက်ကမှာเนาะဒါအမြောက်ကြီး9အမြောက်14ဒါကပိုင်းဝေ9ကသူ့ရဲ့အောက်မှာပိုင်းခြေတစ်ရှိတာသိရမယ်เนาะ9ရဲ့အောက်မှာပိုင်းခြေကတစ်ရှိတယ်ဒါဆိုကျွန်တော်တို့ကဒါမြောက်တဲ့အခါဘယ်လိုမြောက်ကလဲဆိုပိုင်းဝေအချင်းချင်းမြောက်ဆိုတော့ဒီ9နဲ့14နဲ့မြောက်3ရဲ့1ရဲ့မြောက်အဲ့လိုပြောတာအဲ့တော့9နဲ့14နဲ့မြောက်တော့98အောက်က3ရဲ့တိရမြောက်တော့က3ဒါကြောင့်မို့သူက 98/3 ဖြစ်တာ plus b equal to 36ကိုလိုချင်တာက b ဆိုတော့ b ကိုထားခဲ့ဒီ98/3ဘိုင်းက b နဲ့ပေါင်းလာတာနောက်တော့ဒီဘက်လိုင်းကသူကနှုတ်ပြရမယ်ဒါကြောင့်မို့ b equal to 36 minus 98/3သူကအပေါင်းเนาะဒီဘက်လိုင်းအနှုတ်ဖြစ်တယ်ဒါကိုဆက်ရှင်းမယ်ရှင်းမယ်ဆိုတော့ b equal to ဆိုပြီးတော့အခြေညှိလိုက်အခြေကို3ထားဒါဆိုရင်36 3နဲ့မြောက်တော့108ပြီးတော့အနောက်ကအနှုတ်သူကတော့98ပေါ့เนาะဒါအခြေဘာငယ်ရင်းနေရှင်းတော့ရှင်းတတ်ပါလို့เนาะ grade 9ဆိုတော့36 3နဲ့မြောက်108အနှုတ်သူကမြောက်ဆရာမလို့เนาะငိုရသူ့ရဲ့အခြေက3ဆိုတော့အဲ့တော့သူရှင်းသူ့ကိုပြဒါမြောက်ဆရာမလို့တော့98ပဲအဲဆို108 198ကိုနှုတ်လိုက်တော့10ရတယ်အဲ့တော့ b တန်ဖို့က 10/3 ဒါကကျမတို့ကကိန်း2မို့လို့ကိန်းရောဖွဲ့မယ်ဆိုရင် b equal to 31/3ဆိုပြီးတော့ရမယ်ဒါ a တန်ဖို့နဲ့ b တန်ဖို့ရပြီဆိုတော့ဒါသူလိုချင်တဲ့အဖြစ်ရပြီနောက်ကစလုံးရတယ်သူပြရတာက x plus 3y by 5 equal to 4တဲ့နောက်က 5x minus y minus 1 by 2 equal to 9တဲ့ထုံးစံနိုင်မယ်ဆိုတော့သူပြရတဲ့ equation 1အောက်က equation 2လို့တက်ပြီးရင်ဘာလို့ကမှလဲဆရာမကြီးဆိုရင်ဆိုတော့ပိုင်းခြေကြီးကြည့်လိုက်ပိုင်းခြေကြီးကမတူးနော်ပိုင်းဆိုတော့ကပိုင်းခြေက x d y နေမဟုတ်ဘူးလို့ပြောတာအဲ့လိုမဟုတ်ဆိုတော့ဆရာတို့ကပိုင်းခြေမတူးပေါ့ဒီမှာ5ပိုင်းခြေကဒီမှာ2မတူးဆိုတော့ရိုင်းရှင်းလို့မရဘူးအလုပ်ကမှဆိုစမှာတော့ဒီပိုင်းခြေတွေဖြောက်ဖို့စဉ်းစားဒီ9ကိုပျောက်ချင်ရင်9နဲ့မြောက်ပေါ့အဲ့တော့မလားဒါဆို equation 1က9နဲ့မြောက်မြောက်လိုက်မယ်နော် x ကိုလည်း9နဲ့မြောက်မယ်ပြီးတော့အပေါင်း 31 + 1/5 ကိုလည်း9နဲ့မြောက်မယ်ညီမချင်း4ကိုလည်း9နဲ့မြောက်မယ်ဒါဆိုတော့ h into 5 + 31 + 1/5 into 5 equal 4 into 5အဲ့ဒါဆိုစမှာတော့9ကြည့်သွားမယ်နော်ဒီ9တက်လေ9 9တက်လေ9ဆိုတော့ဒီ9လေးကတက်လေဖြစ်သွားပြီအဲ့ဆက်ရှင်းမယ်ဆိုတော့ဒါ 5x ဒါကြတော့1နဲ့မြောက်တာဆိုတော့31 + 1ပဲလက္ခဏာတော့ကြောင်းစရာမလိုဘူးဘာကြောင့်လဲဆိုရင်သူ့ရဲ့ရှိမှာအပေါင်းမှုလို့၄၅လေးက20ဒါဆိုရင် 5x + 31 + 1 = 20
plus 1 ပို့လိုက်မယ်ဆိုရင် 5a plus 3y equal to 20 minus 1 ဆက်ရှင်းမယ်ဆိုရင် 5a plus 3y equal to 90ဆိုတော့ equation 3ရပြီနောက်ဆုံးရှင်းရတဲ့အဖြေဆိုသူက equation တက်လိုက် equation 3ဒါ equation 1ကိုစမတို့ကပိုင်းချင်းဖြောက်လိုက်တဲ့ခါမှာ equation 3ထက်ရတယ်ပြီးတော့ equation 2ကိုလည်းပိုင်းချင်းဖြောက်မယ်သူက2ဆိုတော့ equation 2တစ်ခုလုံးကို2နဲ့မြှောက်မယ်2နဲ့မြှောက်မယ်เนาะဒါဆိုသူ့ကိုလည်း2နဲ့မြှောက်မယ် 5x ကို2နဲ့မြှောက်မယ်ပြီးတော့ minus y minus 1 minus 2ကိုလည်း2နဲ့မြှောက်မယ်အဲ့တော့ minus y minus 1 minus 2 equal to 2မြင်ရချင်းဆိုပြီးတော့6ကိုလည်း2နဲ့မြှောက်မယ်ဆိုတော့6အမြောက်2ဒါဆိုတော့စမတို့ကဒီပိုင်းချင်းလေး2တလီ2 2တလီ2ကကြည်သွားတယ်ဟုတ်ပြီနော်အဲ့တော့ကျန်သားပါတွေရခဲ့လေ user site ပေါ့ရှင်းလို့ရှင်း9နဲ့4က10ဆိုတော့ 10x ဒီမှာလေးကူဆက်ကမှာဒါလေးကအရေးကြီးတာဒါလေးကအသက်ပဲဒီ y minus 1လို့ရေးလို့မရဘူး y minus 1မဟုတ်ဘူးဒီ y ရဲ့အရှိဒီအနှုတ်တည့်ရဲ့ရှိပါရှိတာလေအနှုတ်ဆိုတဲ့ကဏ္ဍခံတာအတွက်ကြောင့်ဒီဟာလေးကိုရှင်းဆိုတော့ minus y plus 1လို့ရေးရမယ်။ဒါကြောင့်9နဲ့4က10ဆိုတော့ 10x ။ဒါလေးကဒါလေးကိုရေးရင်လက္ခဏာပြောင်းပေးရမယ်နော်။သူရရှိမှာအနှုတ်ပါတော့ကြောင့်ဒါကစမှာခဏခဏပြောလဲနော်။ဒါလေးကအမှားတက်လို့ဒါဆိုရင် minus y ဒီဟာဒီအနှုတ်တင်မို့တော့ဦးနော်။ plus 1ဖြစ်ကြမယ်။ဘာကြောင့်လက္ခဏာတွေပြောင်းလိုက်လဲဆရာမဆိုရင်သူတို့ဒီနှစ်ခုလုံးရှိမှာအနှုတ်ဆိုတဲ့လက္ခဏာပါတော့ကြောင့်အဲလက္ခဏာပြောင်းပေးရမယ်။ဒါကြောင့် minus y plus 1ညီမချင်း6နဲ့4က18ကိုနလီယာဆက်ရှင်းဒါရှင်းပါလေနော်လက္ခဏာပြောင်းပေးရမယ်နော် y ရဲ့လက္ခဏာကတော့အပေါင်းကိုပြောင်းလိုက်တော့သူအနှုတ်ဖြစ်တာဒီ1ရဲ့လက္ခဏာအနှုတ်နော်ပြောင်းလိုက်တော့အပေါင်း1ဖြစ်တာဒီနှုတ်လေးချောက်ဒါတွေပြောင်းသွားတာနော်ကိုနလီယာဆက်ရှင်းအဲ Submission လိုက်မယ်ဆို 10x - 1 ထားခဲ့လိုက် plus 1ပို့လိုက်မယ်ဆိုသူနှုတ်မယ် 10x - 1 equal to 80 minus 1 အဲ 10x - 1 equal to 70ဆိုတဲ့ equation 4ရတယ်အခုဒီမှာ equation 3နဲ့ equation 4ဒီမှာရှင်းပါပါရှင်းပါလဲဆရာမဆိုကိုပုံမူတည်အကြောင်းသားက x ကိုခြေချင်တာလားဒီမှာက 5x ရှိတယ်ဒီမှာ 10x ရှိတယ်တကယ်လို့ x ကိုခြေမယ်ဆိုရင်တော့ equation 3ကို2နဲ့မြှောက်ကြမယ်ဒါမှဒီကောင်က10ဖြစ်မှာ2 9 10ဆိုတော့တကယ်လို့ y ခြေမယ်ဆိုဒီမှာ y ဒီမှာ3y ဆိုတော့ equation 4ကို3နဲ့မြှောက်ကြမယ်သူ့မြှောက်เสียမလို့ဒါဆိုရင်ကျမတို့က y ကိုခြေလိုက်မယ်နော်ဒါဆိုတော့ equation 4ကိုကျမ3နဲ့မြှောက်မယ်ဒါမှမဟုတ် 5a plus ဒါကစပြန်ရေးပေးတာဒီမှာမြင်ပိတ်ထားရနော်ចောင်းသားရေးစာမျိုးစမအရှိကိုကြည့်လို့မရဘူးငုစမက1ချိပါနော်ဒါကြောင့်1ချိအောင်လို့ဆရာမက equation 3ကြောင့်ဒီတိုင်းပြန်ရေးမယ်အဲ့တော့ 5a plus 3y equal to 90 equation 4ကြတော့ဆရာမကဒီ y လေးကို3နော်ဒီမှာ3y မှောက်လားအဲ့တော့ 3y ဖြစ်ချင်လို့အကုန်လုံး3နဲ့မြှောက်မယ် equation 4ကိုလည်း3နဲ့မြှောက်မယ်အဲ့တော့33နေက 30x minus 3နဲ့မြှောက်တော့ 3y ညီမချင်း19နေက 51 ဒါတွေရေးစာမျိုးနော်ဒီကနေစရေးရမှာပြန်မြင်းဆွဲလိုက်မယ်ဘူး plus 3y နဲ့ minus 3y နဲ့ဒီတိုင်းကိုခြေလို့ရရနော်လက္ခဏာမတူဘူးလေအဲဒီတိုင်းကိုခြေလို့ရတယ်လက္ခဏာမတူလို့ဒါဆိုမှတော့ဒီတိုင်းခြေလို့ရရင်ပေါင်းတော့လို့ရှိပြီးတော့မပေါင်းဘူး 5h နဲ့ 30h နဲ့ပေါင်းတော့ 35x ဒီ plus 3y နဲ့ minus 3y နဲ့ကြေးတယ်19နဲ့51နဲ့ပေါင်းတာက80အဲ့တော့ x ကိုလိုချင်တယ်ဆိုရင်35သွားစားလိုက်မယ်ဆိုရင် x equal to 70 by 35 35တက်လို့35 35နဲ့လို့80ဆိုတော့ x equal to 2ရတယ်အဲ့တော့ h တန်မှုရပြီရလာတဲ့ h တန်မှုကိုကိုနှစ်သက်တဲ့ equation 1 2 3 4တွေကစိုက်တဲ့အချိန်မှာတွင်းလို့ရတယ်ဒီမှာဆရာမက h equal to 2ကို equation 3မှာအစားသင်လိုက်မယ်3ဒီ h လေးရဲ့နေမှာဒီမှာ2အစားသင်လိုက်မယ်အဲ့တော့9နဲ့2နဲ့အမြောက်တာပေါ့နော်ကျွန်တော်ပြန်ရေးပေါ့အဲ့တော့5 into 2ဒီ h နေမှာထည့်ရတယ်2ထည့်ရတာ plus 3y plus 3y equal to 90အဲရပြီနော် h နေရာလေးမှာမထည့်ရလဲ2ထည့်လိုက်တာပြီးတော့9နဲ့4က10ဆိုတော့10 plus 3y equal to 90 3y ကိုထားခဲ့10အသွားနှုတ်မယ်ဆိုရင် 3y equal to 90 minus 10အဲ့တော့ 3y equal to 9 y ကိုလိုချင်တာဆိုတော့3အသွားစား y equal to 9 by 3အဲ့တော့3တက်လို့3 3 3 9ဆိုတော့ y တန်ဖိုး3ဆိုပြီးတော့နောက်ဆုံးကိုလိုချင်တဲ့ h လည်းရပြီ y လည်းရပြီ